เมซุงค่ะฉันนอนเซมญามาบายงานเดจุซอบาเลอะคูปัสเซนตะเรนนี่โกตินแซปไปรอมาဖြစ်ပါတယ်ဒီซีซั่นကိုကျွန်တော်ใจแสงแรงနဲ့ใจขวัญมังนูก็ปูปาပြီးတော့เฟบรูอารีနောက်ဆုံးပတ်တွင်ရှမ်းပြည်မှာဗားတွေဖြစ်ခဲ့လဲဆိုတာကိုလာရောက်တင်ပြไปรอมาဖြစ်ပါတယ်ကျွန်တော်ก็တော့ใจแสงแรงပါเมซุงค่ะကျွန်တော်ก็ใจขวัญมังပါဒီတစ်ပတ်တွင်ထူချားတဲ့ตะเรนนี่ก็တော့ရှမ်းပြည်တွင်ကလောက်ไก่ดากาซาကိုစစ်ကောင်းဆောင်မြောက်လိုင်းကချက်တင်ဖို့အမိန်ပေးလိုက်တယ်ဆိုတဲ့ตะเรนကျန်နေတဲ့ကဒီပေါ်ဒေတာခံတွေကိုထမင်းဟင်းချက်ပုတ်ပေးရန်အတင်းစီခိုင်းနေတယ်ဆိုတဲ့တဲ့င်းတလားကြော်ကြာတိုက်ပွဲကြောင့်တောင်ကြီးလွယ်လင်းပြည်တော်စုလမ်းမကြီးပိတ်ထားတဲ့တဲ့င်းမူဆယ်မြို့မှာ PDF အယောင်ဆောင်တွေက P2 return ငွေလိမ်လည်မှုရှိနေတဲ့တဲ့င်းရခိုင်တပ်တော် A ရဲ့မိနဂါတပ်ကိုမူဆယ်တရ5မိုင်ကုန်တော်ရေးဆောင်မှာပွဲထုတ်နေတဲ့တဲ့င်းတွေကိုလာရောက်တင်ဆက်ပေးပါမှာဖြစ်ပါတယ်တတိထားရမယ့်မြေမြုပ်မိုင်အမျိုးအစားတွေကဘာတွေလဲပေါက်ကွေးရင်လူဒါမှမဟုတ်ဒရိစံတွေကိုတန်းရပြင်းပြင်းထန်ထန်ရစေနိုင်အသက်သေစေနိုင်တဲ့မြေမြုပ်မိုင်းတွေထဲမှာလူသက်မြေမြုပ်မိုင်းတွေနဲ့ဂျင်းဖြတ်မိုင်းတွေပါဝင်ပါတယ်လူသက်မြေမြုပ်မိုင်းတွေဖြစ်တဲ့ရုပ်ချီးပေါက်ကွေးမိုင်းနဲ့အစာထွက်လူသက်မိုင်းပေါက်ကွေးမိုင်းတွေကြောင့်ထိခိုက်ခံစားခဲ့ရတဲ့ဖြစ်စဉ်တွေလည်းအများကြီးရှိပါတယ်ဂျင်းဖြတ်မိုင်းကတော့ဂျင်းတွေကိုဖျက်ဆီးဖို့အတွက်ရည်ရွယ်ပါတယ်လူသက်မြေမြုပ်မိုင်းတွေထက်အရွယ်အစားပိုကြီးပြီးပေါက်ကွေးအားလည်းပုံမှန်ပြင်းထန်လို့ရှိပါရဲ့ပထမဆုံးအနေနဲ့ရှမ်းပြည်လောက်ကိုင်းမြို့အခြေဆိုင်ဒေတာကုတ်ကဲမိုးစစ်ဌာနချုပ်လောက်ကိုင်းကိုစစ်ကောင်းဆောင်မင်းအောင်လိုင်အမိန့်နဲ့အပြီးဖြတ်တင်လိုက်ပြီလို့စစ်ရေးသတင်းရင်းမြစ်ထံကနေတည်ရပါတယ်ဖြတ်တင်လိုက်တဲ့စစ်ဌာနချုပ်လက်အောက်ခံတပ်တွေကိုအခြားတပ်တွေနဲ့ပူးပေါင်းသွားခဲ့ပါတယ်ရှမ်းမြောက်မှာညီနောင်မဟာမိတ်တပ်တွေ30နှစ်ခွန်စစ်ဆင်ရေးကာလဇန်နဝါရီ4ရက်နေ့ကဖြစ်ပွားခဲ့တဲ့စစ်တပ်မိသားစုစုစုပေါင်း 3,600 ကျော်အစုအပြုံလိုက်လက်နက်ချမှုဟာစစ်တပ်တမိုင်းမှာရှက်စရာကောင်းတဲ့ဖြစ်ရပ်ဖြစ်တာကြောင့်လောက်ကင်ဒါကာဆာကိုအပြီးဖြတ်တင်ဖို့စစ်ကောင်းဆောင်ကအမိန့်ပေးခဲ့ခြင်းဖြစ်ပါတယ်။လောက်ကင်ဒါကာဆာလက်အောက်ခံကုံချန်းခမရ1-1နဲ့လောက်ကင်ခမရ3-2တို့ကိုကြောက်မဲမှာပြန်လဲတက်တီဆောက်ဖို့ပြင်ဆင်နေတယ်လို့လည်းသိရပါတယ်။လောက်ကင်ဒါကာဆာတပ်ဌာနချုပ်ဟာ MNDA ထံလက်နက်ချအညံ့ခံခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးဘုံမူးချုပ်2ဦးနဲ့ဘုံမူးကြီး2ဦးကိုစစ်ကောင်စီကတရားချမှတ်ခဲ့ပြီးတဲ့နောက်အင်းစိန်ထောင်ကိုပို့ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ28ရက်ကစတင်ခဲ့တဲ့30နှစ်ခွန်စစ်စင်ရေးအတွင်းမှာစစ်ကောင်စီဒါကာဆာနဲ့တပ်ရင်းများအပါအဝင်စစ်စခန်းအရာနှစ်ချီဆုံးရှုံးခဲ့ရပြီးတော့ရှမ်းမြောက်ကမြို့များစွာကိုလည်းလက်လွတ်ခဲ့ရပါတယ်။ဆက်လက်ပြီးတော့တီဘောဒေတာခန့်ကို TNN ကထမင်းဟင်းချက်ပြီးအတင်းအမပို့ဆောင်ခိုင်းနေတဲ့တဲ့င်းကိုတင်ဆက်ပေးတော့ပါမယ်။ရှမ်းပြည်ဒီပေါ်မြို့နယ်မိုးတီကျေးရွာအုပ်စုပန်လော့ကျေးရွာနဲ့နာကျူကျေးရွာကြားမှာလှုပ်ရှားနေတဲ့တအောင်းပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNN ကဒေတာခန့်တွေကိုထမင်းဟင်းချက်ပြီးပို့ဆောင်ပေးဖို့အတင်းစေခိုင်းနေပါတယ်။အဲ့ဒီလိုစေခိုင်းမှုလုပ်နေတာကတော့တလနီပါရှိပြီးသူတို့တပ်အမတ်ကတပ်မဟာနှင့်လက်အောက်ခံတပ်ရင်း186ဖြစ်တယ်တဲ့။သူတို့ခေါင်းဆောင်ကတော့ IE လို့ခေါ်ပါတယ်။သူတို့အင်အားကတော့စုစုပေါင်း10ယောက်ကျော်လောက်ရှိနေမှာနေ့စဉ်ပဲသူတို့ကိုထမင်းချက်ပြီးပို့ပေးနေရတယ်လို့ဒေတာခန့်တို့ကပြောပြသွားတာဖြစ်ပါတယ်။အခုလိုအလဲကျနေ့စဉ်ထမင်းချက်ပြီးပို့ဆောင်ပေးနေရတဲ့အတွက်ကြောင့်ဒေတာခန့်တွေအလော့အကန်ပြက်ပြီးတော့ကုန်ကြဆဲကလည်းများလာခဲ့ပါတယ်။အရက်သားတွေကိုထမင်းဟင်းချက်ပို့ခိုင်းနေပေမဲ့ကုန်ကြဆဲနဲ့တွားလာဖို့စီဖိုးတွေကို TNN ဘက်ကနေကူညီထောက်ပံ့ပေးတာမရှိပါဘူး။ဒီပေါ်မြွနယ်အတွင်းမှာ TNN တပ်ဖွဲ့ပြင် ASP ကလည်းတွားလာလှုပ်ရှားနေတဲ့ဒေတာတစ်ခုဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မူဆယ်မြို့နယ်ထဲမှာ PDF အယောင်ဆောင်တွေကဒေတာခန့်တွေစီကနေငွေတောင်းခံနေတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။အခုရက်ပိုင်းမှာရှမ်းပြည်မူဆယ်မြို့အတွင်းမှာလက်နက်ကင်အဖွဲ့အစည်းအယောင်ဆောင်ထားတဲ့ PDF လို့ဆိုပြီးတော့ဒေတာခန့်တွေထံငွေညှိချင်းချောက်နေတဲ့အဖွဲ့အစည်းတွေပေါ်ပေါက်လာနေပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်ကစတင်ပြီးတော့မူဆယ်မြို့ကတရုတ်မြန်မာငွေလဲလုပ်ငန်းလုပ်ကိုင်သူတွေထံအမိမတိလူတစုက MSPDF အမိနဲ့လက်နက်ကင်တပ်ဖွဲ့အယောင်ဆောင်ပြီးတော့ online ကနေစာပို့ချင်းချောက်ကငွေညစ်တောင်းခံနေတဲ့စာတွေပြန့်နှံ့နေပါတယ်။အဲ့ဒီစာဆောင်တွေထဲမှာငွေညစ်တောင်းခံလူတွေရဲ့ဓာတ်ပုံဖုန်းနံပါတ်တွေထည့်ပြီးတော့အခွန်ဆောင်ဖို့အကြောင်းကြားလာတာဖြစ်ပါတယ်။မူဆယ်မြို့မှာနေထိုင်ခြင်းကြောင့်၎င်းငွေကြေးပိုင်ဆိုင်မှုကြောင့်၎င်းမဖြစ်မနေထည့်ရမယ်လို့လည်းရေးသားထားပါတယ်။အခုလိုတောင်းဆိုလာတဲ့ငွေကြေးပမာဏကလည်းများပြားသလိုညှင်းဆိုခဲ့ပါကနောက်ဆက်တွဲဖြစ်ပေါ်လာတဲ့ပြဿနာတွေကိုတာဝန်ယူမှာမဟုတ်ဘူးလို့လည်းချိန်ချောက်ထားပါသေးတယ်။ဒါအပြင်ငွေမလွှဲခင်မှာတို့စီကနေ Viber ကနေတဆင့် KP တောင်းယူဖို့နဲ့တို့ထံတကြိမ်အခွန်ဆောင်ပြီးပါကပြန်ပြေးဆွဲခံရရင်လဲလက်မှတ်ပြပြီးတော့ကင်းလုတ်ခင်ရမယ်လို့လဲဆိုထားပါသေးတယ်။မူဆယ်မြို့ဟာမြန်မာတရုတ်နယ်စပ်ကုန်တွယ်ရေးမြို့ဖြစ်တယ်လို့လက်နက်ကိုင်အဖွဲ့အစည်းတွေနဲ့တရားမဝင်လုပ်ငန်းတွေစုံလင်ပေါ်များတဲ့ဒေတာဖြစ်တဲ့အတွက်တနက်ပစ်ခတ်မှုတွေ၊တပြားတိုင်းမှုတွေနဲ့ပြန်ပြေးဆွဲမှုတွေလဲမကြာခဏဖြစ်ပွားလေးရှိပါတယ်။
อลาดูมูเซียมอยู่ในมา TLRA KIA เนี่ย SSBB SSA สารและนักการเจ้าพ่อเรียนปีดูลูทุเรียกันเนี่ยคงก้าวขั้นในแม่ลงช่วยอามาขันแช่ไม่ใช่เปล่า TLRA พักการเนาะลายเอาเชิงเช่าได้ดูเรื่องมันไม่ยินดับเบิลในตะกว่าแต่งจ้าในเนี่ยลูกสุดท้ายเลยสลับไปรอแชมป์ปีจังไบงาเซกังซีเนี่ยพี่อันในนี้ด้วยแต่เวลาจังกูสลับถึงสลับไปรอแบบไหมแชมป์ปีโฮปอมยูเนตเวนไม้ปืนยูมาแต่ปัจจุบันจะลาได้ที่เซกังซีเนี่ยปูปิดูล้มยาเย่จำรอพี่อันในนี้ด้วยแต่เวลาพี่ปัวลาขึ้นมาแต่ปัจจุบันจะชิลาขึ้นไปพี่บาร์เลยเอดีแต่เวลาจังตองจีลอยลิงปีทองสู่แลมาจิโกไปท้าขึ้นมาพี่บาร์เลยตาจังโฮปอมเจ้าจันเป็นหลงแลเจโกอัดตงปูลาขึ้นจ้าบาร์เลยอัศวะโฮปอมเจ้าจันแลหาเจมยังไปรอตองแต่ဒါကြောင့်ပြီးခဲ့တဲ့ February 25ရက်နေ့က NC ကနဲ့ Line ကစစ်စစ်ထမ်းနဲ့တိမ်မောက်ခဲ့ပြီးတော့လူထိခိုက်ဒဏ်ရာရရှိခဲ့တာတို့လည်းရှိပါတယ်။ကြောက်တန်လန်းသွားမယ်ဆို Brain နဲ့ကားအောက်ပိုင်းတေချာစစ်ပြီးမှသွားပါ။အဲ့လန်းကအသက်ဆင်းကြီးပြီးတော့မှတ်တဲ့နေရာကများလို့ပါ။ကားလေးတွေအဆင်ပြေနိုင်ပါတယ်။ဂုံကားကြီးတွေအတွက်အရန်အန္တရာယ်များပါတယ်လို့ Data ခန့်တို့ကပြောပြပါတယ်။တပ်ပွဲနယ်မြေကျပြန့်လာခဲ့တာကြောင့်ပြီးခဲ့တဲ့ February 29ရက်နေ့မှာဟိုပုံးမြို့နယ်ထန်းဆန်းကူမှာပင်လုံတို့ဆက်တွယ်ထားတဲ့ကြောက်တန်းလန်းကိုစစ်ကောင်စီနဲ့ POP2 စစ်ဖျံတို့ကထပ်မံယာယီပိတ်ထားလိုက်ပါတယ်။လက်ရှိအချိန်ထိတိုက်ပွဲဟာငြင်းသက်ခြင်းမရှိဘဲစစ်ရေးတင်းမာနေလည်းရှိပါသေးတယ်။ထန်းဆန်းကူရွှေဒီကုန်းစစ်ဒီကုန်းမှာစစ်ကောင်စီကလက်နက်ကြီးတပ်ဆင်ထားပြီးမင်းနေတောင်ဒေတာနဲ့လွယ်ဝိုးတုံကျွာဘက်မှာလက်နက်ကြီးနဲ့ပစ်ခတ်မှုရှိပြီးတော့စစ်တီတော်ပတ်ဝန်းကျင်မှာရှိတဲ့အဆောက်အုံတချို့လည်းမိုင်းခွဲဖျက်ဆီးထားပါတယ်။ရှမ်းပြည်တောင်ပိုင်းတပ်ဝဲကြောင်စစ်ပေးချောင်တတင်းအထိလည်းမြင့်တက်လာခဲ့ပါတယ်။တပ်ဝဲကြောင်ဟိုပုံမြို့နယ်စီဆိုင်မြို့နယ်နဲ့လွယ်လင်မြို့နယ်ထက်ကရက်ွက်6ခုအပါဝင်ကျေးရွာပေါင်း120ကျော်ကထွက်ပြေးတင်းရှောင်နေရတယ်လို့ပိုးရုပ် organization ကနေလည်းထုတ်ပြန်ထားပါတယ်။စစ်ပေးချောင်အများစုဟာတောင်ကြီးမြို့ဟိုပုံမြို့နယ်ညောင်ရွှေမြို့စားတဲ့မြို့နယ်ကျေးရွာတွေမှာထွက်ပြေးတင်းရှောင်နေကြတော့လဲ။တချို့စစ်ပေးချောင်တွေကတော့တောတောင်တွေမှာထွက်ပြေးတင်းရှောင်ခိုးလုံကစားနေရိတ်ခါပြက်လက်မှုတွေနဲ့ကြုံတွေ့နေရပါတယ်။တချို့ကခြံရတွေမှာအိတ်တယ်တချို့ကျတော့တောတောင်တွေကြောက်တောင်အောက်မှာအိတ်တယ်သူတို့တွေအတွက်ကမပြေးနိုင်တော့ဘူးပြေးစရာနေရာလည်းမရှိဘူးအခုလောလောဆယ်ဝတ်ဖို့ထက်စားဖို့တောက်ဖို့ကအရန်လိုအပ်နေတယ်စားဖို့မရှိတော့ဘူးလို့ဆိုပါတယ်လက်ရှိတောတောင်တွေမှာထွက်ပြေးခုံလုံနေရတဲ့ကျေးရွာဒေသခံတွေဟာမင်းနေတောင်ဒေသအတွင်းကပချာကလိုးရွာကြောက်ကချားရွာပန်လန်းရွာလွိုင်မွန်ရွာစတဲ့ကျေးရွာတွေပဲဖြစ်ပါတယ်အလားတူစီဆိုင်မြို့နယ်တွင်စစ်ဘေးရှောင်တချို့ကလည်းတောထောင်တွင်ရှိကြောက်ကူတွင်မှထွက်ပြေးတင်းချောင်နေရပြီးအကူအညီမဲ့ဖြစ်နေပါတယ်။အခုလိုတိုက်ပွဲကြောင့်အရတားတည်ဆုံးမှု40ဦးအထိမြင့်တက်လာပြီးကလေးနှင့်အမျိုးသမီးငယ်တွေအပါအဝင်ထိခိုက်ဒဏ်ရာရရှိမှုက50ကျော်အထိမြင့်တက်လာခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်တပ်တော် AA ရဲ့ FDM မှာမင်းငါတပ်ကိုမူဆယ်105မိုင်ကုန်တွယ်ရေးဆောင်မှာပွဲထုတ်နေတဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့မှာမြန်မာတရုတ်နယ်စပ်မူဆယ်မြို့က105မိုင်ကုန်တွယ်ရေးဆောင်ပတ်ဝန်းကျင်မှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေကိုရခိုင်တပ်တော် AA ရဲ့ FDMR မိနဂါတပ်ကအိတ်ဆောင်တထောင်ကိုထောက်ပံ့ကူညီပေးခဲ့တယ်လို့ AA Info Task ကနေထုတ်ပြန်လာခဲ့ပါတယ်။မူဆယ်105မိုင်မှာရခိုင်တပ်တော် AA ကအခုပွဲထုတ်လာတဲ့မိနဂါတပ်တော် FDMR ဟာ30နှစ်ခွန်စစ်စင်ရေးအစကတည်းကရှမ်းပြည်မြောက်ပိုင်းမူဆယ်ခံအတွင်းမှာလှုပ်ရှားသွားလာနေတယ်လို့မူဆယ်ဒေသခံတွေကပြောပါတယ်။မိနဂါတပ်တော် FDMR ကို Federal Democratic Army လို့ကနဦးစုံစမ်းတရှိရပြီးတော့အတီးပြုတ်နိုင်ဖို့ AA ပြောရေးဆိုခွင့်ရှိသူဦးခိုင်ဒုက္ခထံရှမ်းတန်တော်ဆင်းကဆက်တွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေကြားခြင်းမရှိသေးပါဘူး AA Info Desk ရဲ့ထုတ်ပြန်ချက်အရရခိုင်တပ်တော်တပ်ဖွဲ့ဝင်များမိနကားစစ်ဒေတာလို့ဖော်ပြထားပြီးတော့အိတ်ဆောင်ပေးဝေးနေတဲ့ဓာတ်ပုံတွေထဲမှာတော့ AA ဟိုလုံးနယ်မြေဆိုပြီးတော့၎င်း105မိုင်စစ်ဘေးရှောင်ပြည်သူတွေရဲ့ကျေးဇူးတင်စာမှာတော့ AA ရဲ့ FDMR မိနကားတပ်တော်ဆိုပြီးတော့ရေးသားထားတာကိုတွေ့ရပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ3ရက်နေ့ကရခိုင်တပ်တော် AA နဲ့မင်းငါတပ် FDMR တို့ဟာမူဆယ်105မိုင်နယ်စပ်ကုန်တွယ်ရေးဆောင်ကကားကြီးကွင်းနဲ့လမ်းမကြီးတွေမှာလည်းမြို့ရွာတန့်ရှင်ရေးတွေလှုပ်ဆောင်ခဲ့ပါတယ်။အလားတူစစ်ဘေးရှောင်ပြည်သူတွေကိုကူညီပံ့ပိုးမှုအဖြစ်ဆိုပြီးတော့ရခိုင်တပ်တော် AA ကစံပေးဝေခဲ့တယ်လို့လည်းမူဆယ်ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ညီနောင်မဟာမိတ်၃ဖွဲ့ကနေပြီးတော့မြန်မာတရုတ်နယ်စပ်မူဆယ်မြို့နယ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံ105မိုင်စစ်ဗျူဟာကုန်းကို2023ဒီဇင်ဘာ15ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတော့လက်ရှိမှာတော့105မိုင်နယ်စပ်ကုန်တွယ်ရေးဆောင်ကိုညီနောင်မဟာမိတ်၃ဖွဲ့လုံးကပူးတွဲထိန်းချုပ်ထားတယ်လို့သိရပါတယ်။ဟုတ်ကဲ့ပါ။အခုဆိုရင်ကျွန်တော်နဲ့ဇိုက်ခွန်မန်တို့ကပူးပေါင်းပြီးတော့ဖေဖော်ဝါရီနောက်ဆုံးပတ်တွင်ရှမ်းပြည်မှာပါတယ်ဖြစ်ခဲ့လဲဆိုတာကိုလာရောက်တင်ပြခဲ့တာဖြစ်ပါတယ်။ရှမ်းနော်စင်ကိုကြည့်ရှုအားပေးနေတဲ့သောတာရှင်များအားလုံးလည်းအန်ဒီယကင်းဘေးကင်းလုံခြုံကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ဇိုက်ဆင်လန်ပါ။ကျွန်တော်တော့ဇိုက်ခွန်မန်ပါ။